ကျမတို့တကယ်ကိုပဲမိခင်တို့လိုအပ်ခြင်းအကြောင်းရင်းကတော့ antibody ပါเนาะအဲ့တော့ကိုခံစွမ်းအားပေါ့เนาะကလေးငယ်လေးတွေကသူ့ရဲ့ကိုခံစွမ်းအားလို့ခေါ်တဲ့ immune system ကြီးတက်ဖို့ရာအတွက်ဆိုလို့ရှိရင်မိခင်တို့ထဲမှာပါတဲ့ antibody ရာဆိုလို့ရှိရင်သိပ်ပြီးတော့မှအရေးကြီးပါတယ်ဒါကြောင့်မလို့မိခင်တယောက်အနေနဲ့ပေါ့เนาะဟို antibody တွေရအောင်ဆိုလို့ရှိရင်เนาะကျမတို့ကပေါ့เนาะခံနိုင်ရည်အားရှိအောင်ပေါ့ဥပမာတချို့ကလေးတွေ one shot one ပြတ်မဖြစ်တာတို့နောက်တစ်ခါကျတော့အဆုတ်ပေါ့เนาะတော်ရုံတောင်ဆိုလို့ရှိရင်ပိုးမဝင်တာတို့ဒါမျိုးတွေဆိုရှင်တကယ်ကိုပဲမိခင်တွေကပါလာတဲ့ antibody ကကလေးငယ်လေးရခဲ့မယ်ဆိုရှင်ဒီကလေးငယ်လေးကဟိုးအသက်ကြီးသွားတဲ့အထိပေါ့နော်ဒီ antibody တွေနဲ့နေသွားမယ်ဆိုလို့ရှင်တကယ်ကိုပဲကျန်းမာရေးကောင်းမွန်တဲ့ကလေးလေးဖြစ်တယ်ပေါ့နော်ဒါကတော့မိခင်တို့ရဲ့ကောင်းချက်ပေါ့နော်ဒါပေမဲ့တချို့တော့ကလေးငယ်ဒီမှာဆိုရှင်တော့အမအမေတွေကလည်းမအားတဲ့အခါမှာတော့ကျမတို့ဖြည့်ဆွက်စာလေးတွေလောက်ရတယ်ပေါ့နော်အဲ့တော့ကလေးငယ်လေးတွေကိုတကယ်ပဲမိခင်တို့ထဲမှာရေပါတယ်ပေါ့နောက်တစ်ခုပြောချင်တာကတော့ပေါ့နော်မိခင်တို့ထဲမှာရေပါတဲ့အတွက်ကြောင့်မလို့ကျမတို့တွေကရေဓာတ်ကလည်းပါပြီးသားဖြစ်တဲ့ကြောင့်ကလေးငယ်လေးတွေကိုသီးသက်ရေတိုက်စရာမလိုဘူးလို့လည်းဒါပြောချင်ပါတယ်လို့เนาะအဲ့တော့6လအထိအားဆိုလို့ရှိရင်တချို့ဆိုရင်တော့ဟာပေါ့เนาะ6လတော့ရောက်တော့မယ်ကလေးလေးကရေစာနေမှာပေါ့ဖွားဖွားတွေကစိတ်ပူတယ်ပေါ့เนาะဟာရေပဲတိုက်ရမှာလားအဲ့ဒီလိုမဟုတ်ပါဘူးတကယ်ပဲမိခင်တို့အထဲမှာရေပါပြီးသားဖြစ်တဲ့အတွက်ကြောင့်ကလေးငယ်အားဆိုလို့ရှိရင်မစားဘူးပေါ့เนาะရေစာဖို့လည်းမရှိပါဘူးနောက်ပြီးတော့မှကလေးငယ်တွေရဲ့မိခင်ရဲ့နှုတ်ထဲမှာကျမတို့ alpha lead albumin ဆိုတဲ့ဓာတ်လေးတစ်ခုပါပါတယ်အဲ့ဒီဓာတ်ကဆိုရှင်ကလေးငယ်တွေကိုတကယ်ကိုပဲနစ်နစ်ချက်ချက်အိမ်မောကြစေတဲ့ဓာတ်ပေါ့နော်အဲ့ဒီနင်းနေချက်ချက်အိမ်မောကြတဲ့အတွက်ကြောင့်မလို့ကလေးငယ်ရဲ့အုံနောက်ဖွင့်ဖြိုးမှုอ่ะဆိုလို့ရှိရင်ဒါကြောင့်မလို့ပေါ့နော်ပို့ပြီးတော့မှလည်းသူကအိမ်မောကြတယ်နောက်ပြီးတော့ခါကြလို့ရှိရင်လည်းအုံနောက်ကဖွင့်ဖြိုးတဲ့အတွက်ကြောင့်မလို့ကလေးငယ်တွေအတွက်ကရေလဲတိတတ်မလို့ဘူးဆိုတာလည်းပြောချင်ပါတယ်လို့နော်နောက်ကြတော့6လလောက်ကျော်သွားပြီဆိုလို့ရှိရင်တော့ကလေးငယ်လေးတွေအတွက်ဖြစ်ဆွတ်စာကျမတို့စပြီးတော့မှကျွေးပါတယ်အဲ့ဒီအချိန်မှာတော့ကလေးငယ်လေးတွေဆိုရှင်သူ့ရဲ့အစာအိမ်ဦးလန်းကြအောင်ဆိုရှင်အဆင်သင့်ဖြစ်နေပြီဆိုတော့ဘာနဲ့ပြလဲဆိုလို့ရှိရင်သူကကလေးငယ်လေးတွေကမိဘတွေစားတဲ့အချိန်မှာသူကလိုက်ကြည့်တယ်ပေါ့နော်သူများစားတဲ့အချိန်မှာအစာတွေကိုလိုက်ကြည့်တယ်မျက်လုံးတွေနဲ့နောက်ပြီးခါကျတော့ရှင်ဗစက်ကိုလဲပေါ့နော်သူပြင်တယ်ပေါ့ပြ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 ဆိုသူပြင်ပေးတယ်နောက်ပြီးခါကျတော့လက်မတွေပေါ့နော်သူကအထဲကိုထည့်ပြီးတော့မှသူစုပ်ပြလာပြီဒါဆိုလို့ရှိရင်တော့သူစားခြင်းမီးဆိုတဲ့ဒါလက္ခဏာပြပြီလို့လည်းပြောနေတယ်ပေါ့နော်အဲ့ဒါကြောင့်မလို့သူကဆိုလို့ရှိရင်သူ့ရဲ့ကလေးငယ်တယောက်ရဲ့အစာအိမ်ဦးလန်းကြောင်းကအဆင်သင့်မဖြစ်သေးဘူးဆိုရင်ကျမတို့ကအစာကိုကျွေးတဲ့အခါမှာကျွေးပြီးတော့မှပေါ့နော်ကျွေးရတယ်တချို့ဆိုရှင်အဲ့ကြောင့်ကျမတို့က9လကျော်6လမှာပဲကျွေးပါလို့လည်းပြောခြင်းတယ်ပေါ့နော်တချို့ကကြတော့ဥပမာ3လလောက်နဲ့ကျွေးတာမျိုးလို့တလလောက်ခွဲလောက်နဲ့ကျွေးတာမျိုးလို့ကြတော့လူတစ်ယောက်ကသေတာတော့မသေဘူးကလေးလေးရပါတော့ဒါပေမဲ့သူကဘာဖြစ်လဲဆို overload ဖြစ်သွားတယ်เนาะဒီကလေးလေးရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ organ အားလုံးကရောက်လာတဲ့အစာကိုခြေရမယ်เนาะအဲ့တော့ဒီအစာအိမ်လေးရဆိုလို့ရှင်သူမွေးကလေးရခြေတာကျမတို့နှုတ်ရည်ပဲသူကခြေနိုင်သေးတယ်ပေါ့เนาะအစာရည် juice တွေထွက်လာတဲ့ဒီ gastric juice တွေဓာတ်တွေပေါ့เนาะဓာတ်တွေထွက်လာတာဟာသူကနှုတ်ပဲခြေဖို့ပဲအဆင်သင့်ရှိသေးတာမွေးလာတာเนี่ยပေါ့เนาะမွေးလာတာเนี่ยဒါကိုပဲခြေနိုင်တဲ့ enzyme ကစထွက်တယ်เนาะအဲ့ဒါတွေနဲ့ enzyme တွေတို့ဒီ gastric juice တို့ကနှုတ်မုံကိုနှုတ်တွေကိုပဲသူကခြေနိုင်တဲ့အချိန်မှာကိုကထမင်းသွားကျွေးလိုက်တယ်เนาะထမင်းသွားကျွေးလိုက်တဲ့အတွက်ကြောင့်မလို့ဒီအစာရင်ကဘာလို့ရလဲဆိုရှင်အတင်းခြေရတယ်ဒါလေးကိုပေါ့เนาะဒါသဘာဝအရာကျွန်တော်တို့ခန္ဓာကိုယ်ရာဆိုလို့ရှင်ဖြစ်လာသမျှသူကအတင်းမဲ့လောက်ရတဲ့အတွက်ကြောင့်မလို့ overload ဖြစ်သွားတယ်လို့ဆိုလိုတယ်ပေါ့လွယ်လွယ်ကူကူနဲ့ပြောရမယ်ဆိုလို့ရှင်အဲ့တော့သူကဒီအချိန်မှာတော့ဘာမှမဖြစ်ဘူးเนาะဥမာဆိုရှင်မိခင်တောက်တဲ့ကလေးကသေးနေတယ်ထမင်းကျွေးတဲ့ကလေးကကြီးတယ်ပေါ့ဒါကျွန်တော်တို့အရင်တော့ကဒီ concept တွေမားခဲ့တာပေါ့သူကြီးမယ်ကာဘိုဟိုက်ဒရိတ်တွေကကျွန်မခုနကနေပြောသလိုကလင်းငယ်တယောက်ကဥမာဆိုရှင်တစ်နှစ်ပြည့်တဲ့အချိန်မှာ तू ကတကယ်တမ်းလိုတာ65 gram လောက်ပဲလိုတာเนาะဒါပေမဲ့ तू ကထမင်းကျွေးလိုက်တဲ့အခါကျတော့ကျွန်တော်တို့ဒီထမင်းတစ်စွန်းမှာဟိုပေါ့ထမင်းသုံးစွန်းမှာကယ်လိုရီကနော်စားလေးကာဘိုဟိုက်ဒရိတ်က20 30ပါသွားတယ်အဲ့တော့ဒီကလေးကဝမှာပဲထွားမှာပဲဒါသဘာဝပဲပေါ့เนาะဒါပေမဲ့ तू ဘာဖြစ်သွားလဲဆိုရင်အစာအိမ်ဦးလန်းကျောင်းကအလုတ်ပိုလောက်ရတဲ့အတွက်ကြောင့်မလို့ तू အသက်30အရွယ်မှာအသက်40အရွယ်မှာသူများတွေလောက်အစာအိမ်ခြေဖြတ်တော့မကောင်းဘူးလို့လည်းဆိုလိုချင်တယ်ပေါ့နော်ဒါလေးတွေကိုကျွန်မမိမိတွေကိုသတိထားပေးပါလို့ဒီအချက်ကိုပြောချင်ပါတယ်လို့နော်